ရစ်စမတ်ကာလအကျိုးပျော်ပွဲရှင်ပွဲကိုရန်ကုန်မြို့လိုင်မင်္ဂလာခမ်းမမှာနိုဝင်ဘာ26ရက်နေ့ကကျင်းပခဲ့ပြီးဓမ္မဆရာတွေကလည်းခရစ်တော်မွေးနေ့အကျိုးစိတ်ခွန်အားတွေရဖို့ဟောပြောခဲ့ကြပါတယ်။တနှစ်သာပတ်လုံးရုန်းကန်လှူရှားနေရတဲ့ဘဝတွေကနေတစ်ရက်နှစ်ရက်လောက်အချိန်ပေးပြီးခရစ်တော်ရဲ့ကောင်းကြီးမင်္ဂလာတွေရစေဖို့ခရစ်ယာန်သာသနာပြုဆရာကြီးဒေါက်တာယုဇဒန်အကြောင်းပြဇာနဲ့ကိုရီးယားနိုင်ငံကဓမ္မဆရာတူရဲ့တရားတွေကိုဟောကြားခဲ့ပါတယ်။ငါကိုဆွဲခေါ်သွားတဲ့မင်းဘဒူလဲဆိုတဲ့ဓမ္မစာအုပ်ကိုရေးသားခဲ့တဲ့တင်းအုပ်ဆရာမစ္စတာပေါက်နဲ့အတူဓမ္မကိုကြားနာခြင်းကြောင့်စိတ်ပြောင်းလဲဖြစ်စေဖို့ရည်ရွယ်တယ်လို့ဆိုပါတယ်။ကျွန်တော်တို့ဒီပွဲပြုလုပ်ခြင်းအပြင်ကျွန်တော်တို့ခရီးအမှုတားသူတွေတစ်နှစ်ပတ်လုံးပေါ့နော်ကျွန်တော်ကိုအလုံးကိစ္စအားဖြင့်ဒီလိုမျိုးဒီလိုမျိုးလူမှုရေးကိစ္စရှုပ်ပေးပြီးတော့မှပြန်မှန်းနေရအောင်ဟုတ်ခွင့်နဲ့ပေါ့နော်ဒီတစ်ခါသူတို့ကဒီလောက်တရက်နေရမှာအချိန်ပေးပြီးတော့မှတကယ်ပဲသူတို့စိတ်ဒီနောက်ကဘက်တော့ကြားချင်းတော့၎င်းဒီမိုင်းလက်ချကြားချင်းတော့၎င်းသူတို့စိတ်ကြောင်းလဲမယ်ပြီးတော့မှတကယ်ဆက်လက်ပြီးတော့သူတို့စိတ်ခွန်အားရရပြီးတော့ရှိစက်သူတို့ရဲ့ဘဝသက်တာပေါ့နော်တကယ်ပဲကောင်းကြီးမင်္ဂလာရရှိမယ်လို့ကျွန်တော်ဒီခရစ်စတော်ပွဲလေးတွေပြီးတော့မှတကယ်ယာနုံးပြေပေါ့နော်တကယ်ဖျားခင်ကောင်းကြီးရမယ်လို့ယုံကြည်ပါတယ်ခရစ်စမတ်ကာလအကျိုးပျော်ပွဲရှင်ပွဲမှာအကတွေတချင်းတွေနဲ့ဖြိုပြေခဲ့ကြပြီးတောင်ငုံပြုတ်မှာလဲလာမယ့်ဒီဇင်ဘာ21ရက်နေ့ကနေ29ရက်အထိဒီလိုပွဲမျိုးစီစဉ်ထားတယ်လို့ဆိုပါတယ်